Mana yang pas nang kuma suru. Dek. Ya kan lah tu ah tu le yang tu dah tu tak ada lumut tu. Ada. Tu aja pi tu ni pi pa tu pi tu jadi. Ni dah tua dah. Ni pi dah tua dah tua le ho. Rai jar lah kiri tua le jadi pi dah pasal baru pung lu jadi. Ni kiri tua dah lu bo no. Lu dia ti ye. Tu aja lah kiri dah tua le bro mah. เนี่ยสิตะมาเนี่ยจ้ะတော့ဟိုဘယ်လိုပြောမလဲမြန်မာနိုင်ငံကိုပို့ချစ်တာလားမသိဘူးမြန်မာနိုင်ငံမှာတွားစီရနေရာတွေအများကြီးပဲအဲ့လိုချင်းပြေတို့ကချင်းပြေတို့ရှမ်းပြေတို့ဆိုမြင်အဲ့ဘက်ကိုအရင်သဘောကြားတယ်အဲ့ဘက်ကိုတွားပါဘောနော်အဲ့လိုတွားလို့ရှင်အဲ့ဒီဓာတ်ပုံရိုက်ဖို့အတွက်မြင်အဲ့ဒီဟာရှိတဲ့အလှပေါက်ကိုခံစားပြီးအဲ့လိုစိတ်ထဲမှာပို့ပြီးတော့ပျော်တယ်ပျော်တယ်စိတ်
တော့မပြောတော့ဘူးဘာလို့လဲဆိုတော့ तू လဲဟိုဘယ်လိုပြောရမလဲ तू သူဟာ तू ဆုံးဖြတ်ပိုင်ခွင့်ရှိတယ်လေ तू လုံနေတဲ့အရာဟို तू ဟာ तू လဲကောင်းချင်းဆိုးချင်းသိတယ်ဒါလူတိုင်းကဟောတယ်မဟုတ်ဘူးဆိုတာ तू တယောက်တည်းခြုံထွက်နေရလဲမဟုတ်ဘူးလေနော်အဲ့ဒါယူဟိုမုံမြင့်အောင်နေင်းထိုင်နေအမြင်နဲ့ဝေဖန်ခံနေရတာပထမဆုံးကဆိုသူ့ကိုပြောရင်မုံမြင့်မခံနိုင်ဘူးမုံမြင့်လဲကိုကူတခါမှအပြောမခံရဘူးကိုလဲကိုနောက်ပိုင်းအပြောခံလာတဲ့အချိန်မှာကိုဘယ်လိုပြောမလဲမနေတတ်ဘူးမနေတတ်ဘူးပေါ့နော်အဲ့လိုမျိုးစိတ်ထဲမှာပထမအရန်ခံစားရတယ်ခုတော့နေတတ်သွားပြီဘာလို့သူတို့တွေအဲ့လိုမျိုးသူများကိုပြောချင်တယ်လဲမုံမြင့်မသိဘူးမုံမြင့်လဲသူတို့မသိဘူးကွာသူတို့ကလည်းမုံမြင့်မသိဘူးမသိဘဲနဲ့သူတို့ပြောချင်နေတာအဲ့တည်းသူတို့ကမုံမြင့်တိတ်ပြီးဂိမ်းဆိုင်တော့အဲ့လိုမျိုးသူ့ကိုဆိုလည်းအရင်တော့အဲ့လိုသူ့ကိုပြောမုံမြင့်မခံစားနိုင်ဘူးစိတ်ထဲမှာအရန်စိတ်တိုတယ်ခုဆိုရင်တော့အရန်နေတတ်သွားပြီအဲ့လိုမဖြစ်တော့ဘူးပေါ့ညီမကဝေဖန်ခံရတယ်ဆိုတာလေဟိုဂိမ်းဆိုင်တက်ဘူးပြီးတော့ကိုလုတ်ချင်တာပဲကိုလုတ်တယ်ကိုနေထိုင်တဲ့ပုံစံသူများတူတယောက်ကြောင့်တော့မပြောင်းဘူးကွာအဲပြီးတော့ဝစားဝတ်တယ်ဆိုတာလည်းသူ့ညံတဲ့သူပါကိုသွားတဲ့နေရာနဲ့ပေါ့နော်လိုက်လိုက်ရောညှိထွေစားအဲဝတ်တယ်အဲ့ဆိုကိုဟိုသူများကိုလေမကြိုက်လဲကိုကြိုက်တယ်လေကိုကြိုက်တာကိုလုတ်တယ်ဘရောမခေါင်းလည်းမထည့်ဘူးပြုံပြုံလေးပဲစိတ်လည်းမစိုးဝေဖန်မှာကြိုက်သူလို့ပြောလို့ရပါတယ်ကလေးရဆန်တယ်ဒါမဲ့ तू อ่ะเนเน่เอ้อပြင်းလက်ကြီးအပြင်းကြီးတာကိုတတ်တာလေကလေးဆန်တာတော့ငငယ်လေးတာအိမ်မှာငယ်ဆုံးမလို့ပါရှစ်အင်ရှင်မလည်းပြီးတာတယ်အင်ရှင်မပြီးတာလုံးအကြီးတော့ထက်မြောက်မနှက်စာငတ်ပဲเนาะမနှက်စာငတ်ပဲဆရာလုပ်တယ်ခါကြရလဲကောင်းတော့ခါကြရလဲနာသူရင်ဒီဘက်နာဝင်နေတော့နာထွက်နေမကြိုက်တာနေရာတကာအရင်ဥဆောင်လာကြည့်တော့သူပြင်းမနေအဲ့တခုတော့ခါကြရင်ကိုကလေမဖြစ်စီခြင်းဘူးเนาะလေအာကစီမနေ तू ကမဟုတ် तू ကစားတာတောက်တာစားတာတောက်တာဝယ်ရချမ်းလားတာအာကျစီတအားဝယ်တယ်တအားစားတယ်အဲ့ဒီဘက်တိကပတ်စံတအားကုန်တယ်အဲ့လိုအဲညီမကျတော့ခီးထွက်တယ်သူကအင်ရှင်မပီတာအရာမျိုးတွေကိုဟိုပါဖြစ်တယ်ညီမကျတော့ခဲအဲညီမရဲ့ပတ်စံပုံပေါက်ဆိုရင်ညီမခီးရက်ခီးသွားတယ်အဲပြီးတော့ညီမတို့ကဟိုအပြင်နေပါကြရန်နာအုပ်တွေပါထွက်ပြီးတော့တခြားဟိုဟိုအလှပတွေပါအဲ့လောက်ကြီးဟိုမဖြစ်ဘူးခီးသွားတဲ့အချင်းနဲ့ပဲညီမကျပတ်စံကုန်တာများတယ်ဘဟုတုတရှာရာက300ခိုင်နှုန်းလောက်ဆိုသူပတ်စံပြုံးတာ900ခိုင်နှုန်းလောက်ဖြစ်နေတယ်ဟုတ်အမှန်တမ်းပြောရင်သူ့ကိုလှုပ်စေချင်တယ်ဒါမဲ့လည်းမလှုပ်စေချင်ဘူးလှုပ်စေချင်တယ်သူဥဆောင်နိုင်တဲ့အရေးချင်းသူမရှိသေးဘူးပေါ့နော်သူဥဆောင်နိုင်ဘူးသူလှုပ်ပြီဆိုရင်လည်းမမြင်မဲ့ပင်မမှာလေအဲ့ဒါကြောင့်လှုပ်စေချင်တယ်ဟာလက်ခံတယ်ညီမကဘယ်အရာအကုန်လှုပ်တယ်ဆိုရင်အစကိုလှုပ်သွားတယ်နောက်ပိုင်းတော့မလှုပ်အဆုံးမတက်ဘူးအဲ့ဒါကသူကအမြင်နဲ့ဆူတယ်အဲ့ဒါဆိုလို့ရှင်တော့ဟိုသူ့လိုပဲဆရာသူ့လိုပဲဆရာဘယ်လိုရမလဲတော်တဲ့လူကိုရွေးမှာပေါ့အာဟုတ်တယ်သူ့မှာကောင်းချင်းဆိုချင်တခုရှိတယ်အဲသူရဲ့ပေါ့နော်နောက်တစ်ချိန်သူ့အနာဂတ်မှာသူ့သရိုးသားလောင်းဖြစ်လာမယ်လို့ကောင်းချင်းဆိုလို့ရှိရင်သူ့စိတ်လေးအရင်ဖြူတယ်မကောင်းချင်းဆိုရင်ခုနကလို့ပေါ့သူတခါကျရင်ဘယ်လိုလဲသူ့ရဲ့ပြင်းတာလေးကသူများပုံမှာသွားပြီးတော့ပေါ့တာဝန်မတိတတအရာလေးဖြစ်သွားတယ်ပေါ့အေးအဲ့ဒါလေးပဲအေးအေးကိုဆိုပြီးမနှက်စာအောင်စနစ်ဖြစ်နေကြပါဟာသူဆရာလောက်တော့ခံရမယ်သူကဘယ်လိုပြောမလဲဟိုယောက်ျားလေးတယောက်ကရန်ထက်မြက်နေသူကလည်းရန်ထက်ချင်အေးသူအနှက်ကမတည့်ဘူးအဲ့ဒါညီမထင်တာပေါ့နော်ဟုတ်တယ်ตุ๊ตุ๊ละฉิบินอนไลค์แคนี่แหละหลูမျိုးมาเว้ยตุ๊ตุ๊နေတိုင်းဆွဲတယ်ตุ๊โหยောက်နေတော့ तू บ้ายောက်နေတော့ญาဘက် तू ပို့နေတော့ message มุมเนี่ยอสาอะยังมัดတယ်လीอสาဆိုရင်အဲ့လိုအရန်ကြိုက်တယ်အဲ့လို तू อ่ะလေခါကျန် तू စားနေတဲ့ဟာလေး तू ဓာတ်ပုံယုတ်ပြီး तू ပို့ပြီးလာခဲ့ပါလားမလာချင်ဘူးလား तू อ่ะ तू ညာတိုင်းဥပမာပေါ့ဟိုတောက်ကြနေညာဆိုတော့ तू ပို့ဆွဲပြီးအဲ့ဒါဘုံရောသူဆရာဆိုရင်ခါမရောက်သေးဘူးကိုပဲတကယ်ဟိုမင်းတိတ်အဲ့လိုမျိုးထားရတာတိတ်မကြဘူးဟုတ်ဒီကလုံးကျစအများကြီးတင်ပါတယ်ဘူဗန်ပေးရဲ့လူကြီးလည်းကျစအများကြီးတင်ပါတယ်လို့ဟာအော်ဘာပဲပြောပါတော့ဒီနေ့ဒီချိန်ဒီကောင်းလာတယ်ကောင်းချင်းဆိုးချင်းတွေကိုဝေဖန်ပေးတဲ့ပိတ်သက်တွေရှိလို့လဲဒါမှမဟုတ်ညီနမဟိုဘယ်လိုပြောမလဲပုံရက်တည်နိုင်တာပေါ့နော်အဲ့ဒါဘာပဲဖြစ်အားလုံးကျစတင်ပါတယ်လို့ဟုတ်